Hello, my name is Lawson. I'm from China. I'm from the Jiuzhou Library. I'm from China. I'm from the Tencent Payment Company. I'm from Myanmar. I'm from the Apple Company. I'm from American Taiwan. I'm from the Credit Bureau. I'm from the Company. I'm from the Lazada. I'm from the Taiwan. I'm from the Post. I'm from the Company. I'm from the KI. I'm from the Apple Pay. I'm from the Company. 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 I'm ပထမဆုံးတင်ဆက်ပေးမှာကတော့မြန်မာရေအပေးကူညီပွဲအမေရိကန်တန်ယုံအကြီးအကဲတဲ့ခရီးပြူဆွဲသတင်းကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံငြိမ်းချမ်းရေးဒီမိုကရေစီရဲ့နှစ်ဆယ်အနှစ်ရှင်အဖွဲ့အစည်းရဲ့ဆိုးရွားတဲ့အကြံဖတ်မှုတွေရပ်တန့်ရေးတောင်းတနေတဲ့မြန်မာပြည်သူတွေကိုထောက်ခံအပေးသွားမယ်အကြောင်းနဲ့ဒီလိုအမေရိကန်ပြည်ထောင်စုကိုကိုစားပြုထောက်ခံအပေးကွင်ရတာကိုအကုန်ယူတဲ့အကြောင်းရှ
ကျွန်တော်တို့ကလည်းဒီနေ့ကိုအားလုံးပြန်လဲလွတ်မြောက်မယ်အားလုံးပါဝင်နိုင်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်တစ်ခုကိုအမေရိကန်ပြည်နာစုက ခိုင်ခိုင်မာမာထောက်ခံအားပေးရစွာကိုတင်လို့ကိုသိစေခြင်းနဲ့ဒီတန်တိုက်ထံကစကလုံးတသက်စွာထပ်ပေါ်ပါတယ်။တန်ယောက်ကြီးကဲဆူဇန်စတီဗင်ဆန်ကထိုင်းနိုင်ငံမှာတန်ရာရှိဖြစ်တောင်ဝင်ထန်းဆောင်ခဲ့တဲ့ချိန်မြန်မာနိုင်ငံ1996ခုနှစ်ကရောက်ခဲ့ဘူးသလိုထောင်ကကိုဆက်ခုနှစ်2017နဲ့2016ခုနှစ်တည်းမှာလဲထပ်မံရောက်ခဲ့ဘူးပါတယ်။ပို့ပြီးပွင့်လင်းပြော့ပြောင်းနဲ့ဆွေရတရားအောက်ကဒု
ကျွန်တော်တို့ကနေ့ဒီနေ့ကိုတင်ဆက်ပေးမယ့်သတင်းစာပေမဲ့တင်ဆက်ပေးမယ့်သတင်းကြောင်းတန်ယုံကြည်ကဲဆူဇန်စတီဗင်ဆန်ကပြောဆိုထားပါတယ်ရှင် နောက်ထပ်တင်ဆက်ပေးမယ့်သတင်းပေါ်ကတော့ကချင်ပြည်နယ်လိုင်စာဘက်သို့စစ်ကောင်စီတပ်ရင်းစစ်တင်းထိပို့ဆောင်ထားပြီးစစ်ကောင်စီတပ်ကိုခရိုင်နှင့်တူအေအေပူးပေါင်းတိုက်ခိုက်နေဆဲသတင်းကချင်ပြည်နယ်ခရိုင်ဌာနချုပ်လိုင်စာမြို့နေရှင်နဲ့ဆိုင်ရာနေမတီးရန်တို့ကိုစစ်ကောင်စီကတိုင်ရင်းစစ်ရင်ထံမှလည်းအင်အားတို့စစ်ကြောင်းထိုးတိုက်ခိုက်နေကြောင်းသိရပါတယ်ကချင်လွတ်လပ်ဖွဲ့ကချင်လွတ်လပ
င်းစစ်တိုက်တာကတော့တရားပိုင်မှာမရှိဘူးလေနဲ့တော့နှစ်ခါလာပြီးပုံကျက်သွားတယ်စစ်ကောင်စီဘက်ကကြာဆုံများတဲ့ပထမနေ့တရံမှာပထမအုပ်ဆုံးနေ့မှာတိုင်ရင်မှုတယောက်ကြာသွားတယ်လို့ကြားရတယ်ဟုကချင်စစ်ရေးသတင်းမြစ်ကပြောပါတယ်လက်ရှိစစ်ကြောင်းထုံရောက်နေတဲ့စစ်ကောင်စီတိုင်းများမှာခံလိုက်ရခြင်းတရင်73 9 103 236 83 96 56တို့ဖြစ်ပြီးခံလိုက်ရ98 318ခမခြင်းများတရင် 385 ခမ 389 ကိုထပ်မံ၍အင်အားဖြင့်တင်ပို့ဆောင်ထားကြတဲ့၎င်းတို့တရင်မှာတမ17လောက်ခံတရင်များဖြစ်ကြောင်းသိရပါတယ်စစ်ကောင်စီကပထမဆက်စခြင်းမှာတရင်ငိုင်းနဲ့ထိုးတယ်ခုတော့တရင်3ရင်းထပ်တိုးတယ်တရင်ရှင်ရင်ရှင်လို့ဆင်းနေရသိရတယ်မြပြင်းရတရင်7ရင်းထပ်မနေရှိရဲ့အဲ့ဒီထက်လည်းများနိုင်တယ်အခုလည်းတောက်လျှောက်အင်အားတွေထပ်ဖြစ်နေဟု၎င်းကဆက်လက်ပြောကြပါတယ်စစ်ကောင်စီဘက်မှတိုင်ရင်အများပြအင်အားတို့တိုက်ခိုက်နေတော့လဲစစ်ကောင်စီတိုက်ခြေလင်းတိုင်ရင်73 236နဲ့103တိုင်ရင်တို့သည်အထူးခိုက်များ၏အသေးဆုံးများနေပြီးပိတ်မိနေကြောင်းသိရပါတယ်ကရိုင်ဌာနချုပ်လိုင်စာမြို့နန်းစံရံမှာစစ်ကောင်စီနဲ့စစ်အင်တင်မာနေပြီးတိုက်ပွဲဖြစ်နေကြောင်းနဲ့စစ်ကောင်စီနဲ့တိုက်ပွဲမှာကချင်လွတ်လိုက်တဲ့မှတော့ကရိုင်ဘက်မှရခိုင်တတော်အေကပူပေါင်းကူညီတိုက်ခိုက်နေကြောင်းလဲစုံစမ်းသိရပါတယ်ရခိုင်တတော်အေပါဝင်တိုက်ခိုက်မှုနဲ့ပတ်သက်၍အခုလက်ရှိစစ်ကောင်စီတပ်နဲ့စစ်ရင်တင်မာနေရဆိုတာဟုတ်ပါတယ်စစ်ရင်နဲ့ပတ်သက်ရင်တော့စစ်ရုံးချုပ်ကအတိတ်ကတာဝန်ယူရမှုအေအေနဲ့ပတ်သက်ပြီးကျွန်တော်အတိအကျမသိဘူးဟု KIA ပြောရေးဆိုခွင့်ရှိသူပုံမူကြီးနော်ဘုကဆိုပါတယ်ပုံမူကြီးနော်ဘုကအတိအကျသိရှိခြင်းမရှိကြောင်းဆိုထားတော့လဲကချင်ပြည်နယ်ဗမာမြစ်ကြီးနားဘက်မှာတက်လာသည့်စစ်ကောင်စီတပ်သားများကိုအေအေကကြားဖြတ်ပူပေါင်းတိုက်ခိုက်ပေးနေကြောင်းကချင်စစ်တရေမြထံကနေသိရပါတယ်စစ်ကောင်စီထုတ်စစ်စင်နာကနန်းစံကိုပြန်ရချင်တာကြောင့်မှနန်းစံတောင်ကျော်တွေကအရင်ကသလိုနေကြနေရရင်ကျွန်တော်နေဦးတော်လိုင်းစာမှာအလောပွန်တောင်ကို KI ကတင်ပိုင်ပြီးနောက်ပိုင်းအဲ့ဒီညတွေကိုပြန်ရချင်တဲ့အနေထားရှိရဲ့အဲ့ဒီတော့သူတို့စစ်ကောင်စီကလိုင်းစာကိုထိုးစစ်ဆင်နေဆိုတာတက်ဇကိုင်းကိုသွားလမ်းကြောင်းတွေကိုပိတ်ချင်တဲ့အနေထားရှိရဲ့ဒါပေမဲ့အခုလက်တော့ထိုးစစ်သားဆင်တာညတိဥထုတ်ချင်နေလည်းမကောင်းသူတို့တိုင်နိုင်တာဘာမှမရှိဘူးသူတို့ဘာသာသူတို့စစ်ကြောင်းထိုးနေရပဲရှိရဟု KI နဲ့ပူပေါင်းတိုက်နေသည့်မြေပြင်ရှိ PDF ရဲဘော်တော်ကပြောပါတယ်စစ်ကောင်စီတီပြီးခဲ့သည့်ဇူလိုင်လ17ရက်ညပိုင်းချိန်ကမြောက်ပိုင်းနယ်စစ်ဌာနချုပ်မပါကအတိုင်းမှုကိုကုမ္ပဏီဒုတန်ရမူနယ်လုံးဝင်ကြီးပါဝင်စေရရရှိ9ဦးကိုအမိတ်ဖီဆန်နီဆိုကစင်ထာနာကြောင့်မှဖန်စီစစ်စစ်နေကြောင်တက်တွင်သတင်းမြစ်ထံကနေသိရပါရဲ့ရှင်။
ສະຫຼະປຽວປິນເລຊິຈື່ຍາມຍາດເສຈ້າງທົ່ນໃນດີເສກາງຊີດາກາສາຍແກພຽງແລະແລະຊຽງອັນດີດີດາຄັນຕົງໂກປັນຊີຕະພຽດຊ່ວຍດິນມໍພິນະຕະຖົ່ງກາຍປິນເລມຍຸນແນນໃນໃຈທົ່ນມຸນແນຈ້າງຊິຈື່ຍາມຍາມາເສຈ້າງທົ່ນລາຍເສກາງຊີດາກາສາຍແກພຽງແລະແລະຊຽງອັນດີດີດາຄັນຕົງໂກສຸນລາຍລະສະຈ້າງນີ້ມາພັນຊີຕະພຽດແກຈ້າງດີດາຄັນຍາທັງການີ້ຕີຍາບາໄດ້ຫຍັງຕຽງວົນຈິນຊິເ
and a pickle and she jumped the yabari. At that can I did that caning out of the relays or a team of you are debu, share a piano mia debu, a cook at Yarega. Yadari, a name, a second zibaga line, a jar, a name, a share yadari, pecoma pimetabu. Yadari, a man like being in a jazz or drug or pick up or drag a capine, a name, a lay yadari, she near who. That on gap BDF Darwin can go in me to have your worry. So as a council then at BJ Bubanta Freddy. Sign captain, say like young do the duck and don't go tapia caddy. See, come as she did that can go like pansy tarry. Tobin Bongo Jimmy Mapon, Nija did that come out like Pindo Cotoy. Luda time yet don't you got a car where you touch on the yard. Mobinet the tongue behind drink don't let the woman is sick council dado. Nizin to treat like women up on me. Chamele Sulan as a charney ma, Pilimune, Taya Giamma. Join the rap in saying dragging some lady sick council to Puego. Dodgigan sit down again and a pupon damia. Then I'll take a cake down the yawarishin. Not at Tinsapi Magaron. Tilim Yunema, type of Pubami, set up a mat set down, they songs with rain. Magwit and can go, can I Tilim Yune, put down Yane, Yamyajan, I type of Pubami, Jemper sit down. Don't they song get down your revolutionary army, Tiling at the king, song up your worry. Sooner less than I need it, don't I can at Tilim Yu, Shirti Kamamatala, Yatia, Kamba, Jemper Sikansi, Demakona Sakon Lau can sit down, put down Giane, Yamyajaya, Nani say, why I tin at the Puma, Lenaji, said Jordan, as a picket, like I can, Lenaji picket in Yato, a Jemper Sitanyama, why a chicken lad be, and he get type of Pubaka in the Yabari. Lenajina said, Jaja Lautilade Kamania go to Dabia, take the same big Annie Wailara, the same as Sailau Shire. Any Waila is the query go, Lenaji came for in it. Gabi Pide Lenaji Puegara Pianso Lagan, Sequitonga, Lenaji Tia, through Nani and Yago Taji Kama, Lenaji Jara Yari to Shigeru. Your revolutionary army, Tilema, the Kings of Abio Sovari, Sova, Jefferson Go, Gango Kai, Dain Sanga. Dain Sacha, Dain Sako, Yai Tilin, the Pomimia, Taka Kajin Pibi, Vito Kango, the Pomia, Tikam Ship, Yanis of Kanan Kajam, Yen Japan Sita, Sulayas Sali and Niga, Tilim Yamatakala Jim Pibi, Yakuka, Tilim Yune, the Kaya Giani, Jaso Yanito Yashinijan, the Yavarishim. A super Takamu, Shibu Munet, Jesai, Kawai, the Pungawega, Pubalo Song Kajin Pibi, Kawai Yabomia, a Tikamishu Subari, Sikansi Bema, Tikamu Chinigo, Mizima Anine, Tita Timupunan Dibabu. Takai Kaya Biena, Sikansi Daga, Lepi Bunet Yampiama, Nantra went down by she, Sidedo, Jayo Bagwebi, Ayada Kunu, Tayaya Kerelu, the Niyashi Bari. Numa Siga, Nantra went at Galeashia, Lenet Jinet Pite Tinepego, Lepi Bunet Yampita, Sidegu Jare, Pidu Kunu, Tayayare, the Samura Mashi Kabulo, Shibu Tane, Bakapa, Tawangang up your worry. Because Sulanat Satianigale, Shibu Mu, Nantra went to Mata Sweetare Sikansi Dago Takayama. Liu de Sungaja, Shibuki, Diana said Dunga the Intopian Tabari. Shibumu, Nando Wea, the Maima Damia Aya, Gomoki, Lamadia, Uansia, Samian Kaya, Nando Nia Hutiabi, Shibun Yena, Mingla Nando Apit Lutin Yabari. Shibumu Mazie, Naupe Kalema Tishibari. Guluni Kika, Nando Niago, Shibu Jena Apit Pulu Kebubari. Tanguyago Ze Kunukunima, Nando Go, Pianle Pinsin Tisau Kere Lutiabari. Anna David and now by Sikansi Daga, Shibu Mushi, Nando went into Ma,